ပရိသတ်များအားလုံးမင်္ဂလာပါရှင် Voice of Burma Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းအရာတွေကတော့အမျိုးသားညီညွတ်ရေးဆိုရာအရေးပေါ်အစည်းအဝေးခေါ်ယူခြင်းပါပင်တရားမြို့နယ်မြောက်ပိုင်းမိုင်းကျေးရွာကစစ်ကောင်စီတရင်ပေတလန်ဆိုသူတပ်ခန့်ရပြူစောထီကိုတမတော်ကဖွဲ့ပေးခြင်းမဟုတ်ပဲပြူစောထီအတုံးနှုံးသည်အယူထခြင်းတမျိုးသားဖြစ်တယ်လို့ဗိုလ်ချုပ်စောမင်းထွန်းပြောကြားတဲ့သတင်းကြောင်းအရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ခုပထမဦးဆုံးတင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့အမျိုးသားညီညွတ်ရေးဆိုရာအရေးပေါ်အစည်းအဝေးခေါ်ယူကျင်းပတဲ့သတင်းကြောင်းအရာလေးကိုတင်ဆက်ပေးကျင်းပါတယ်ရှင်။ယနေ့နဲ့10နာရီချိန်မှာအမျိုးသားညီညွတ်ရေးဆိုရာဘက်ကပုံမှန်ကျင်းပနေကြအစည်းအဝေးကိုရန်နာပြီးနိုင်ငံတော်ယာယီသမ္မတဒူဝလာရှိလာပြည်ထောင်စုဝန်ကြီးချုပ်မိုင်ဝင်းခန့်သိန်းနဲ့အမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုဝန်ကြီးများဒုဝန်ကြီးများနဲ့တွင်ဝင်များတက်ရောက်သောအရေးပေါ်အစည်းအဝေးတရက်ကိုကျင်းပပြုလုပ်ခဲ့ပါတယ်။အဆိုပါစီဝဲမမဦးကျော်မင်းယူခေါ်ဦးချင်းမီဦးဖြိုးစေရသောဦးလှမျိုးအောင်ဦးအောင်သူရစောတို့လေးဦးဟာချမ်းဘက်စစ်ကောင်စီကပြစ်ဒဏ်စီရင်ဆောင်ရွက်ပြီးခဲ့ပြီလို့ထုတ်ပြန်ကြေညာအတည်ချက်ပြုပြီးမှတော့ဖမ်းဆီးထိန်းသိမ်းခံရတဲ့နိုင်ငံခေါင်းဆောင်များနဲ့ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူများအလုံး၏အသက်အန္တရာယ်ဆိုရင်ပွဲရှိနေသည့်လက်ရှိရှင်နေနဲ့ပတ်သက်ပြီးစူးစီးညီညွတ်စွာဖြင့်စနေတကြားထုတ်ပြန်ဆောင်ရွက်သွားပြီးလုပ်ငန်းရှင်များအကြောင်းဆွေးနွေးပြောဆိုခဲ့ကြပါသည်ပြည်သူလူထုအားနည်းမျိုးစုံဖြင့်ရက်စက်စွာနှိပ်စက်တပ်ဖြတ်ရုံသာမကပဲဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတော်လှန်ရေးခေါင်းဆောင်များကိုသွေးအေးစွာတပ်ဖြတ်ကြခြင်းဖြင့်အဆုံးဆုံးထိသောရက်စက်မှုကိုပြခဲ့တဲ့ကျမ်းပတ်စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့အပေါင်းပါတစုတို့ဟာတရားဥပဒေရထိုက်တဲ့နဲ့ပြစ်ဒဏ်များချမ်းမဲ့နိုင်ရင်အမျိုးသားညီညွတ်ရေးဆိုရနဲ့မိဖန်မဟာမိတ်အင်အားစုများအားလုံးပူပေါင်းကနိုင်ငံရေးနီးလန်းတန်တမန်နီးလန်းစီးရေးနီးလန်းစားတဲ့နီးလန်းပေါင်းစုံသုံး၍တော်လိုင်းချိန်ရုံကိုမြင့်တင်သွားနိုင်ရန်အလေးပေးဆွေးနွေးခဲ့ကြပါတယ်။ကြေညာချက်တွေအစည်းအဝေးတွေနဲ့နောက်မှာတိကျခိုင်မာတဲ့လုပ်ငန်းဆောင်ရွက်မှုတွေအသေးချာကိုတွဲပါလာမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုဝန်ကြီးမိုင်းဝင်းခန့်သန်းကပြောကြားခဲ့ပါတယ်ရှင်။ဆလဘီတင်ဆက်ပေးဦးမယ့်သတင်းကြောင်းအရာကတော့ပင်ဒီယားမြို့နယ်မြောက်ပိုင်းမိုင်းကျေးပါစစ်ကောင်းဒီသတင်းပေးတလန်ဆိုသူအသက်ခံရတဲ့သတင်းကြောင်းအရာလေးကိုတင်ဆက်ပေးကြပါရစေ။ယနေ့မနေ့စောပိုင်းရှောင်းနိုင်ဝင်ချင်းချိန်ကပင်ဒီယားမြို့နယ်မြောက်ပိုင်းမိုင်းကျေးပါစစ်ကောင်းဒီသတင်းပေးတလန်ကိုကိုစိုးလှအဆိုသူအသက်ခံရတယ်လို့သတင်းမြစ်က VOB ကိုသတင်းပေးပို့လာပါရစေ။လက်ပိတ်ဆိုင်တိုင်းနေတော့ဝင်ပစ်ခံရတယ်လို့ကနအူးသတင်းရရှိထားပါရစေ။ကိုစိုးလာကကြွေအောင်ရှုံမှုအင်မတန်ဖြစ်ရှင်နေသူဖြစ်ပြီးစစ်ကောင်စီလက်အောက်ကစစ်ကွေးတွေနဲ့တပူတရွဲတွဲသွားလာနေတိုင်းတဲ့အပြင်တရွာလုံးမတည့်တဲ့ကြက်ဖုတ်ပါတီဝင်တဦးလည်းဖြစ်တယ်လို့ဒေသခံတဦးကပြောပါတယ်။တရွာလုံးနဲ့တယောက်ဆိုတဲ့လူပါဗျာရွာကိုစစ်ကွေးတွေခေါ်လာပြီးဒုက္ခပေးတယ်ရွာမှာစစ်ကောင်စီနဲ့အပေါင်းအသင်းလုပ်တာဆိုလို့သူပဲရှိတာဆိုပြီးဒေသခံတဦးက VOB ကိုပြောကြားပါတယ်ရှင်။ဆလဘီတင်ဆက်ပေးအောင်မဲ့သတင်းကြောင်းအရာကတော့ပြူစောထီကိုတက်မတော်ကဖွဲ့ပေးခြင်းမဟုတ်ပဲပြူစောထီအတုံးတော့ဟာအယူထခြင်းတမျိုးသားဖြစ်တယ်လို့ဗိုလ်ချုပ်စောမင်းထွန်းပြောကြားတဲ့သတင်းကြောင်းအရာလေးကိုတင်ဆက်ပေးခြင်းပါတယ်ရှင်ပြူစောထီကိုတက်မတော်ကဖွဲ့စည်းပေးခြင်းမဟုတ်ပဲပြူစောထီဆိုတဲ့အတုံးတော့ဟာအယူထခြင်းတမျိုးသားဖြစ်ကြောင်းနာဆာကရဲ့သတင်းထုတ်ပြန်ရေးဖွဲ့ကောင်းဆောင်ဗိုလ်ချုပ်စောမင်းထွန်းကပြောပါတယ်ဗိုလ်ချုပ်စောမင်းထွန်းကယနေ့ဇူလိုင်လ26ရက်နေ့မှာနေပြည်တော်ရှိပြည်ညာရေးဝန်ကြီးဌာန၌ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာအထက်ပါကဲ့သို့ထည့်သွင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်အခုနာပြောတယ်ပြူစောတီနဲ့ပတ်သက်ပြီးပြူစောတီကိုတက်မတော်ကဖွဲ့ပေးမပေးတက်မတော်ရဲ့သဘောထားစသည်ဖြင့်မီဒီယာတွေကမေးကြပါတယ်အစိုးရအနေနဲ့ရောတက်မတော်အနေနဲ့ပါဖဆပလလိုဒီမိုကရေစီရေချုံအာဏာစနစ်ထူထောင်ဖို့ကဝိုင်းဆောင်တက်ပြူစောတီကိုဖွဲ့ခဲ့တာမရှိဘူးပြူစောတီဆိုတဲ့အသုံးအနှုန်းကိုမရှိခဲ့ပါဘူးလို့ပြောပါတယ်တက်မတော်ကတမိုင်းချောင်းကိုကျင့်ညက်ပြီးသားဖြစ်ပါတယ်လို့၎င်းကပြောပါတယ်သို့သောတက်မတော်နေဖြင့်ဒေသခံပြည်သူလူထုကြေးရွာရက်ွက်များရဲ့လုံခြုံရေးအတွက်ပြည်သူစစ်ဖွဲ့စည်းခွင့်တင်ပြလာပါကတီးဆဲဥရီများရဖွဲ့စည်းခွင့်ပြုကြောင်းဗိုလ်ချုပ်စောမင်းထွန်းကပြောပါရတယ်။တိုင်းသာပြည်သူလူထုတွေမှာစီယုံဖွဲ့စည်းထားတဲ့ပြည်သူစစ်ဖွဲ့ဝင်တွေဟာအေးချမ်းချိန်မှာနိုင်ငံတော်တည်ဆောက်ရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်ဖို့မြို့နယ်ကြေးရွာလုံခြုံရေးအတွက်ကာကွယ်ဆောင်ရှားဖို့အတွက်ပဲဖြစ်ပါတယ်လို့၎င်းကဆက်လက်ပြောပါရတယ်။အစိုးရပြည်သူ့စစ်ဖွဲ့များနဲ့ပတ်သက်၍လိုအပ်သောလက်နက်တပ်ဆင်ပေးခြင်းစစ်တင်နှံပေးခြင်းများကိုတမ်မတော်နေဖြင့်ဆောင်ရွက်ပေးကြောင်းသိရပါရယ်ဆက်လက်ပြီးဗိုလ်ချုပ်စောမင်းထွန်းကပြူစောတိဆိုတဲ့အုံတော်ဟာ2022ခုနှစ်ဖေဖော်ဝါရီလကုန်ကန်ဒီနွေရောက်လူဆက်ဆက်ဆောင်းကုန်တွေကူကစားပြီးအယူထခြင်းတမျိုးသားဖြစ်ကြောင်းပြောကြားလိုပါတယ်လို့ပြောခဲ့ပါရယ်ရှင်ဆလဘီတင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့အကြမ်းဖက်စစ်တပ်ကရိုဟင်ဂျာများအပြန်အလှန်လက်ခံရန်ပြင်ဆင်နေတဲ့သတင်းကြောင်းအရာလေးကိုတင်ဆက်ပေးကြပါရယ်ရှင်အကြမ်းဖက်စစ်တပ်ကဘင်္ဂလားဒေ့ရှ်နိုင်ငံမှာထွက်ပြေးသွားတဲ့ရွင်ဂျာများပြန်လည်လက်ခံရေးဆောင်ရွက်ရန်ပြင်ဆင်နေကြောင်းမောင်နှောခရိုင်ကြီးဌာနဆိုင်ရာများကအတည်ပြုပြောကြားပါရယ်။လာမယ့်စနေမာလာမှာအကုန်လုံးပြည်စီပြင်ဆင်ထားကြဖို့ညွှန်ကြားထားပါရယ်။ပြန်လာမယ့်သူတွေစင်းကိုလည်းမြန်မာဘက်ကစီစဉ်နေပါရယ်။လာမယ့်အောက်တိုဘာလမှာပြန်လည်လက်ခံရေးစမယ်ထင်ပါတယ်လို့မောင်နှောခရိုင်တွေအုပ်ချုပ်ရေးဌာနမှအရာရှိတဦးက MBA ကိုပြောပါရယ်။
ထို့သို့ကြိုတင်ပြင်ဆင်မှုများပြုလုပ်ထားရတွင်မောင်တော်ခရိုင်ကြီးဌာနဆိုင်ရာမြန်မာသက်ဆိုင်ရာဌာနဆိုင်ရာအားလုံးတို့လျှို့ဝှက်ညွှန်ကြားထားခြင်းဖြစ်ပြီးဌာနဆိုင်ရာလိုက်လုပ်ငန်းဆောင်ရွက်ပစ္စည်းမှုများကိုလည်းလာစဉ်အစဉ်ခံစားများမှာဓာတ်ပုံမှတ်တမ်းများနဲ့တကွတင်ပြရန်စိတ်ခိုင်ထားကြောင်းလဲစုံစမ်းသိရှိရပါတယ်။အစိုးရပြန်လည်လက်ခံရေးကိုကုန်လမ်းမှပြန်လာသူများတောင်မြိုဝယ်ရ
ံစံသိရှိရပါတယ်။ NLD ဆိုတာလက်ထက်ကလေးကပြန်လက်ခံဖို့လုပ်နေတာပါ။ရှားရီလက်ခံရေးစခန်းတွေမှာဌာနဆိုင်ရာတည်တည်ကဝန်ထမ်းတွေကအခုဒီတာဝန်ကျနေကြတော့မှာတချို့နေရာတွေစာအုပ်တွေကတော့ပြုတ်ပြက်သွားတာကြာပါပြီလို့လှဖို့ပေါင်ရာရီလက်ခံရေးစခန်းမှာတာဝန်ကျနေတဲ့ဝန်ထမ်းတူက MBO တို့ပြောပါတယ်တို့တို့ပြန်လည်ဝင်ရောက်လာတဲ့ရိုဟင်ဂျာများကိုတောင်ပြိုဝဲငါးခုရကျင်းချောင်းလှဖို့ကောင်စားတဲ့ယာယီစကန်ဂျာစကန်များတွင်ထားပြီးမှသာကြီးပါများတွင်ပြန်လည်နေရာချတတ်ရန်စီစဉ်ထားတော့လေယာယီစကန်နဲ့ဂျာစကန်ရှိစာအုပ်များစုမှာပြိုပြက်နေပြီဖြစ်ကြောင်း MBA ကစုံစမ်းသိရှိရပါတယ်ထိုစကန်များမှတစဉ်ပန်းတော်ပြင်လှဖို့ကောင်တဲချောင်းကြောက်လီကတက်ကယ်ပြင်ဓာကြီးစာစပယ်ကိုဒိုရန်ဘက်ခါကုန်းနာကျင်းချောင်းကြောက်ပြင်စိမ့်ရှိကျောင်းပြင်စိအနောင်ကျောင်းပြင်စိတောင်ပွင့်ပြူချောင်းဆောင်းပိုင်ညာကျွန်းပေါက်ပြူစုမြို့မိချောင်းတဲချောင်းမော်လဝီစားတဲ့ကျေးရွာများမှာလည်းပြန်လည်နေရာချထားပြန်ပြင်ဆင်ထားကြောင်းလည်း MBA ကစုံစမ်းသိရှိရပါတယ်အကြမ်းဖက်စစ်တပ်ကရိုဟင်ဂျာများပြန်လည်လက်ခံရေးဆောင်ရွက်ရန်ကြိုတင်ပြင်ဆင်နေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသူအကြောင်းတင်ပြထားတော့လဲအမှန်တကယ်မိမိဆန္ဒအရပြန်လည်ဝင်ရောက်လာတဲ့ရိုဟင်ဂျာများကိုဖမ်းဆီးတရားစွဲထောင်ဒဏ်များချမှတ်နေကြောင်းရိုဟင်ဂျာများပြောပါတယ်နေကြာဆောင်တွေရကားတွေကပတ်စံပေးနိုင်ရင်ဘယ်ချိန်မစိုးဝင်ထွက်သွားလာလို့ရပါတယ်ပတ်စံမပေးထားရင်တော့တင့်အနေတည်းထီတောင်လာဖမ်းပါတယ်ရိုဟင်ဂျာတွေကပတ်စံရှိမှအသက်ရှင်နေလို့ရမယ့်သဘောဖြစ်နေပါတယ်လို့မောင်တော်မြို့ဝရိုဟင်ဂျာတအူးက MBA တို့ပြောပါတယ်ဂျမ်မစ်စစ်တပ်ကရခိုင်ချီရိုဟင်ဂျာများလူမျိုးတုံးတပ်ဖြတ်မှုများကျူးလွန်ခဲ့တယ်လို့ပြည်ပဆိုင်ရာတရားရုံးအိုင်စီဂျင်မာမြန်မာနိုင်ငံကိုတရားစွဲဆိုထားပြီးမြန်မာနိုင်ငံမှာတင်သွင်းခဲ့တဲ့ကနဦးကန့်ကလွာပေါ်ပဲရှကြောင့်နယ်သာလန်နိုင်ငံတဟိတ်မြို့မှာရှိတဲ့ ICJ တရားဥပဒေဇူလိုင်လ20ရက်နေ့ကဆုံးဖြတ်ခဲ့ပါတယ်။အကြမ်းဖက်စစ်တပ်ရဲ့နယ်မြေရှင်းလင်းမှုစစ်ဆင်ရေးကြောင်းပြီးခဲ့တဲ့2019ခုနှစ်ဩဂုတ်လ25ရက်နေ့မှ2018ခုနှစ်မတ်လအထိရိုဟင်ဂျာကျေးရွာပေါင်း362ရွာမိချို့ဖျက်ဆီးခံခဲ့ရပြီးရိုဟင်ဂျာ6သိန်း8000ကျော်အိုးအိမ်ဆုံးမထွက်ပြေးခဲ့ရတယ်လို့လူခွင့်ရေးဆောင်ကြီးအဖွဲ့မှ2018ခုနှစ်မတ်လ10ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ19ရက်နေ့ကအကြမ်းဖက်စစ်တပ်ရဲ့နေဆဲအရာဝန်ကြီးဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဒေါက်တာတသက်ခါရခိုင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအောင်ကျော်မင်းတို့ရိုဟင်ဂျာများပြည်လည်လက်ခံရေးစခန်းများရှိတဲ့မောင်တော်မြောက်ပိုင်းတို့လာရောက်ခဲ့ကြပါရဲ့ရှင်။ဆလဘီတင်ဆက်ပေးအောင်မဲ့တဲ့ရင်ကြောင်းရကတော့ကောင်းဖော်သူကြောင်းမှာပါဝင်ခဲ့တဲ့ဆရာမများပြန်လည်ဝင်ရောက်အနာစာကကဖိတ်ခေါ်တဲ့တဲ့ရင်ကြောင်းရလေးကိုတင်ဆက်ပေးခြင်းပါတယ်ရှင်ဇူလိုင်လ23ရက်ကချမ်းပြည်နယ်အောင်မဲမြို့မှာကောင်းဖော်သူပညာသင်ကြားရေးအစီအစဉ်မှာကျောင်းကြီးဖြစ်တာဝန်ယူထားသူကိုကောင်းတိုက်ဆိုပါဝင်3ကိုဖမ်းဆီးရမိခဲ့ကြောင်းနာစာကဘက်ကဆိုပါတယ်လက်ရှိမှာဖမ်းဆီးရမိသူများရဲ့ထွက်ဆိုချက်များအရကောင်းဖော်ယူဖက်ဒရယ်ပရိုက်ဗိတ်စကူးစာသင်ကြားမှုစီစဉ်တွင်ပါဝင်တဲ့ဆရာမများငွေကြေးထောက်ပံ့မှုများဘူပေါင်းပါဝင်ဆောင်ရွက်နေသည့်ဖွဲ့စည်းများရဲ့စည်ရင်ကိုအသေးစိတ်ရရှိပြီးဖြစ်ကြောင်းသိရပါတယ်။ထို့ပြင်၎င်းပညာသင်ကြားမှုစီစဉ်မှာပါဝင်ခဲ့တဲ့ဆရာမများနဲ့အချို့ဆရာမများဟာအေးချမ်းစွာနေထိုင်လိုသည့်အတွက်ပြန်လည်ဆက်သွယ်လာမှုများရှိကြောင်းနာဆာကထုတ်ပြန်ကြမှာဖော်ပြထားပါတယ်။ထိုကဲ့သို့သတင်းပို့ဆက်သွယ်လာသူများကိုတမတ်စည်းကမ်းချက်များနဲ့ညီနေစဉ်ပြည်သူဘဝအေးချမ်းစွာနေထိုင်ရင်အာမခံချက်ပေးသွားမယ်လို့နာဆာကဘက်ကကတိပေးထားပါတယ်။ဒါကြောင့်ကောင်းဖော်သူပညာသင်ကြားမှုစီစဉ်မှာပါဝင်ခဲ့ရတဲ့ဆရာမများအနေဖြင့်ဥပဒေပေါင်းတွင်အေးချမ်းစွာနေထိုင်ရင်းနဲ့နိုင်ငံတော်၏လူသားရေးမြင့်များမလိုအပ်ဘဲဆုံးချုပ်မှုမရှိစေရန်အတွက်သဘောထားကြီးစွာဖြင့်ပြန်လည်လက်ခံပေးသွားမယ်လို့ဆိုပါတယ်။ဆရာမများအနေဖြင့်ဩဂတ်လ9ရက်နောက်ဆုံးထားကသက်ဆိုင်ရာမြို့နယ်များကြီးစီမံအုပ်ချုပ်ရေးကောင်စီရုံးများသို့ဆက်သွယ်ဆောင်ရွက်နိုင်ကြောင်းနာဆာကမှသတင်းထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရလေးကတော့နထိုးကြီးတောဝေးရွာကိုစစ်တပ်ကမီးရှို့ဖျက်ဆီးပြည်သူပိုင်းနဲ့စစ်နှလုံးပြချပြီးပြည်သူပိုင်းပစ္စည်းများကိုလည်းခိုးယူလူရဲယူဆောင်သွားတဲ့သတင်းကြောင်းရလေးကိုတင်ဆက်ပေးခြင်းပါတယ်ရှင်။မန္တလေးတိုင်းနထိုးကြီးမြို့နယ်တောဝေးရွာကိုကျန်းဘက်စစ်တပ်ကဇူလိုင်လ23ရက်မှစတင်က25ရက်နေ့ထိဝင်ရောက်စီးနင်းခဲ့ပြီးပြည်သူပိုင်းနေစစ်နှလုံးကိုမိချိုဖြက်စီကပြည်သူပိုင်းပစ္စည်းများကိုခိုးယူလူရဲသွားကြောင်းဒေသခံပြည်သူများထံမှသိရပါဗါဒ
အဆိုပါတော့ရမစုလိုင်းလာ23ရက်နေ့ကစစ်တပ်သတင်းဘေးဟူသတ်မှတ်ခံရတဲ့မတူဆိုသောမျိုးသမီးတက်ဖြတ်ခံရပြီးနောက်အကြမ်းဖက်စစ်တပ်ကညနေပိုင်းမှာစတင်ကဝင်ရောက်စီးနင်းခဲ့ခြင်းဖြစ်ကြောင်းသိရပါတယ်အကြမ်းဖက်စစ်တပ်စစ်ကြောင်းအားခြေဝဝင်ရောက်စီးနင်းပြီးနောက်ပြည်သူပိုင်းနေ16လုံးကိုမိချိုဖြက်စီးပြီးရွာရဲရှိအနယ်ရီဘာဒီဝင်များအိမ်များကိုဝင်ရောက်မွေးနောက်ကပစ္စည်းများလုံးခိုးယူလ
ဒီနေ့ဒရင်တင်ဆက်မှုကိုခေတ္တခဏရနာခွင့်ပြုပါရှင်ဒီနေ့ပြန်လည်ကြိုးစုံလိုက်ပါတယ်ရှင်ဒီနေ့ဖော်ကားတစီပြီးအနရီမာကန်ရှောင်းနေတဲ့အိမ်တွေအကုန်လုံးကိုမွေးနှောက်ပြီးပစ္စည်းတွေတည်သွားတယ်မလို့ခြင်းနဲ့ပစ္စည်းပဲကျန်တာမိရှုအဖြတ်ခံရတဲ့နေစံနှလုံးမှာကျန်ရှိနေတဲ့အိမ်တော်တော်များများကပစ္စည်းလိုခြင်းတာအကုန်တည်သွားတယ်ပြည်သူတွေအကုန်လုံးကဒလန်လို့တတ်ခံရတဲ့နေတွေကရှောင်
Now tell it, Maru Shenya Adrian Chao Yali Ritin Sabeo Mamu, Sam Yo Jesu Nasin Abe Chao Aoshe, Abe Chao Re, Pray That Yao Shen Si Go Le Jesu Tu Vintin Shivare Shen.